อ๋อไอ้หลัวเนาะโอ้จูจาเท้มาอะยังเนาะบ่โอ้หนาวใบมาโหณีดาปิสสละกะดิบานณีတော့ဖြစ်လာရင်ဘုံတိုင်းဆိုဖြစ်သွားပြီဖြစ်သွားချင်းလဲအဲ့လိုတိမလို့ဤမခန်းသားနိုင်ဘူးအဲ့လိုဝေနာခန်းသားနေရချင်းဆိုလဲတိလိုက်ပါတော့လားအဲ့လိုပေါ့เนาะမခန်းသားချင်းတော့ပေါ့အဲပြန်ကောင်းလာတော့လဲအာငါတောင်းကရရပေါ့ပြောပြောနေလိုက်တယ်အဲ့လိုကိုကြိုးစားရဲအဲမိသားစုတွေပေါ့ပါလိုရက်လဲပို့ပြီးတော့ဖြည့်စီပေး
အခုရန်ကုန်မှာကျအမေတို့နဲ့နေရမဟုတ်တော့ကြတော့အမေပေါ့အမေအနားမှာရှိနေရင်လည်းအဖေပေါ့အဖေကတော့ဆုံးသွားတယ်ဒါအဖေကအဖေရှိတော့တယ်အဖေကဘာအသေးစိတ်ဆိုရှစ်တန်းကုန်းတဲ့လူလက်သေးညက်ပေးရအဲ့လိုဆိုတာကြီးဆိုင်တယ်ဟိုကတော့ဘယ်လိုပြောမလဲကျွန်တော်လူဘောက်ဆဖြစ်ခါစားနေတယ်သူကတငယ်ချင်းတို့တမျိုးတားဆောင်းလျှောက်တယ်ပေါ့နော်ဟိုပြည့်စုံတော်တော်ပြည့်စုံတယ်အဖေကအဲ့ဒါကြောင့်တက်ပို့ပြီးတော့တတိယရွာနေပနေနေဖြစ်သွားအာ၄နှစ်ရှိသူဒီနေ့အတူဆုံးဆိုထားတယ်ငါဟာအဲ့လေလုံးဝအဲ့အကြောင်းလုံးဝမပြင်းတော့အဖေနဲ့နှကောင်းနဲ့တူရနှကောင်းနဲ့တူရမျက်လုံးတစ်ခုပဲအမေနဲ့တူအသားကြီးပဲမိနဲ့တူပါကျွန်တော်အဖေကကြတော့နှကောင်းကြီးရနှကန်းနေထူရမျက်လုံးကကလက်စင်မျက်တောင်တွေကော့ရဲ့အဲ့လိုမျက်ခုံးထူကြီးပဲအဖေကကြတော့အဲ့လိုပုံနဲ့ဒါပေမဲ့မျက်လုံးကမေ့သွားတူအဲ့ကြောင်းယုတ်ကစမ်းอ่าผิดเลยอ่ะจนเราอ่ะอนุปัญญาไม่ลึกขึ้นเนี่ยแหละโหแชร์ทั้งปีอ่ะเนี่ยจนเราอลุ่นวินน่ะสรเอาไอ้อลุ่นวินเนาะประถมซ้องย่าได้ลาซะสรเอาเปลี่ยนลาเปาะพี่แล้วไอ้เมยนี่แหละจ่าเลยมุ้งนี่แหละเวลาเปาะเลยป่ะเอ้าประถมซ้องลาซะป่ะอนุปัญญามาประถมซ้องลาซะจ้ะรอโหม้าเลยดิม้าจ้ะด่าอภิชีตรงอ่ะท้าแก่หลูเปลี่ยนท้าไปไหนไอ้กูขวาว่ะป่ะอะกงลงเนาะปีเลยด่าวีซ่าสุดตัวเว้ยกูโลแอดกูปิสิดิมาด่าအော်ကိုလိုရမယ်ထင်တယ်ခကြီးသွားမှုတွေဒါတွေဒါလောက်ပဲသုံးတာအတခြားဘူတော့ဘာမှမတော့ဘူးအဲ့တော့ ABM ပြည့်တဲ့အခါကျရင်ဒီဆုံးအမေနဲ့တွေ့ရတာဆိုတော့အာအမေနဲ့တွေ့ရင်ဘာလို့လဲဘာလို့အဲ့လဲပေါ့ကြိုက်တာကြိုက်တာလောက်ပေးဖြစ်သွားတယ်ဟုတ်အဲ့ဒါပါပဲအဲအိမ်ပြန်လာဆိုအမေစီပြန်လာပဲဆိုတော့ဟိုအမေရန်ကုန်လာတဲ့ခါဆိုတော့အမေပထမဆုံးချက်တဲ့ထမင်းနေပြန်စားရပေါ့အဲ့ဒါတော့မတရားဘူးဖေးနဲ့ပတ်သက်ပြီးတော့အမေပြန်လာအဖေနဲ့အရင်များတယ်ဟိုနေ့ကတော့ပြောပြတယ်ပေါ့နော်ဒီချိန်မှာသူရှိနေဘယ်လောက်ပြောမလဲပေါ့အဲသူက၈တန်း၉တန်းလောက်ထိအပူကြိုလုပ်ပေးထားတာကလေးတယောက်လိုပဲသူစောင့်ရှောက်လာတာဆိုတော့တားချစ်တယ်အကြီးရတီကျွန်တော်တို့ဝိတ္တိစရာဆာသူကလျှော်တာဆိုတော့သူတော်တော်ချစ်ခဲ့တယ်ပြီးရင်သူမခံစားလိုက်ရဘူးကိုကျွန်တော်ရဲ့ဟိုလောဟာကနည်းနည်းပဲခံစားလိုက်ရဆိုတော့ဒါစိတ်မကောင်းဖြစ်မိတာဒါမဲ့လေဟွာဘယ်လိုပြောမလဲကံပါလာပြီဆိုတော့ဒီလိုပဲပေါ့အမေကိုပဲအဖေကိုစားတယ်အမေကိုပဲအဖေကိုစားအဲ့လိုပေါ့ကတိရောပေးပြတယ်ဖရားကြီးပါရအဖေထားခဲ့လို့ပဲအမေကိုပဲတက်တက်လုံးစောင့်ရှောက်သွားတယ်ကွာအဲ့လိုပဲဒီညကနေရောအမေကိုလည်းအခုမျိုးစကားလေးပြောတယ်ဟာအမေကိုစိတ်ချမ်းသာအောင်ထားမယ်တက်တက်လုံးဘယ်တော့မှမျက်နှာမငယ်ပြအဲ့တော့မိဘကျေးဇူးနဲ့ပတ်သက်ပြီးတော့ပြည့်တယ်ဘယ်လိုလေးတိုက်တယ်စကားပြောတာအာမိဘကျေးဇူးကဒါကတော့တရားဟောရည်လည်းရှိပြီးသားပဲမိဘကိုလိုချင်တဲ့တာသမီးကတော့ဘယ်တော့မှတော့ဟိုမမိတ်မိတ်သွားဘူးပဲရပဲလို့ဘယ်ဒုက္ခမှမတွေ့ဘူးဟိုဒုက္ခတွေ့ခဲ့တောင်မှဒါအများကြီးမတွေ့ဘူးပေါ့နည်းနည်းပဲဒါအကန့်အကြောင်းဖြစ်လာတာဆိုတော့ဒါမိဘကိုလှုပ်ကြွေးခြင်းရတယ်ဒါမင်္ဂလာသဘာပဲဒါဘုရားဟောရည်မှာပါတယ်ဒါအနန္တနိုင်ငံ၅ပါးတောင်ပါဆိုတော့ဒါမိဘကတော့ကျေးဇူးဆက်တင်တယ်ဟာကိုအခုဒီချိန်ထိရောက်လာပြီးတော့ဒီနေရာရနိုင်ရလဲဒါကျွန်တော်မိဘကြောင့်ဆိုတော့ဒါသူတို့ပဲကျေးဇူးတင်တယ်အဲဒီလိုလှလှပပလေးမွေးပေးထားလို့လည်းပို့ပြီးတော့ကျေးဇူးတင်တော့ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟာအားလုံးကျေးဇူးတင်ပါတယ်လို့